ဘောမှာလွဲလာတဲ့သူတွေကိုကိုဖက်ပေးကန်ပြီးတော့ကိုပေးနိုင်တဲ့လောက်မေတ္တာနဲ့သူ့အပေါ်တည်အောင်မောင်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုဖက်ကောင်းတဲ့ရေရှင်နဲ့လောက်တာဖြစ်တဲ့အတွက်ကောင်းတယ်လို့မှတ်ပေးသူ့ဖက်တုတ်ပြန်မှုအပေါ်လက်မခံပဲဘောကမေတ္တာဖြစ်အများအတွက်အချိုးရှိအောင်နေထိုင်လိုက်ပါအချိုးရှိတယ်ဆိုတာဘယ်လိုမျိုးလဲဆိုတော့ကိုအတွင်းမကောင်းရင်တော့မှသူတစ်ပါးအတွက်ကောင်းတယ်ဆိုတာဘဝမှာနေထိုင်ရတာအဆင်ပြေပါလေ။အဲ့တော့လူတိုင်းကတော့အောင်မြင်ရှင်ကြပါလေ။အောင်မြင်ဖို့အတွက်ထိုက်တယ်လားမထိုက်တယ်ဘူးလား။ကိုယ့်ရဲ့လောက်ရက်ကပဲကိုယ့်ကိုဆုံးဖြတ်ပေးသွားမှာပါ။ဒီအတွက်မို့ကိုဟာအောင်မြင်ရှင်သူဖြစ်သလားမဖြစ်ဘူးလားဆိုတာကိုယ့်ကိုပြင်မေးသင့်တယ်။ကိုယ်သားတကယ်အောင်မြင်ရှင်နေဆိုရင်ကိုဒီရှိမှဘာလို့ရမလဲ။ကိုယ့်အသက်ရွေးနေလိုက်မယ်။လောင်းငယ်တစ်ခုခုကိုစတဲ့နေလောက်ပြီအသက်ငယ်ရွယ်တဲ့သူတွေမှာတော့ရေမရှိကြီးကြီးမားမားရှိကြပါလေတန်ဟာအသက်ငယ်ရွယ်သူတယောက်လားဒါမှမဟုတ်အသက်20ကျော်နေပြီလားဒါကိုအရင်ဆုံးဆိုင်သားပါဒါပြီးမှကိုလောက်ရမယ်လောက်ကကိုနဲ့ဘာနဲ့ဟာဘာနဲ့လိုက်ဖင်းတလေအဲ့လိုစဉ်းစားတွေးခေါ်ပါ